ဒီကိုတော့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 ဒီကိုတ
ွေလည်းရှိတဲ့အတွက်ကျပ်ဦးဈေးတွေအနည်းငယ်တက်လာတာဖြစ်တယ်လို့ဆိုပါတယ်ကျပ်ဦးဖဲဦးဈေးကွာအခြေအနေနဲ့ကြံအတွင်းကျပ်ဦးဖဲဦးဝဲလွားအခြေအနေတွေကိုကောင်းဆန်ကျပ်ဦးဖဲဦးထိုင်းမှတာဝန်ရှိသူတဦးကအခုလိုပြောပြထားပါတယ်ကျွန်တော်တို့ဒီမွေးမြူတဲ့လူတွေပေါ့နော်မွေးမြူတဲ့လူတွေမှလည်းဟိုအခက်အခဲတွေပေါ့ဒီစီတို့တော်ပြီးပို့ဆောင်စီရေးတွေလည်းများတဲ့ခါကျတော့သူ့နှုံးနဲ့လည်းထွက်တာနည်းတယ်လေရာဒီကရမ်းပူတာတော့အဲတောင်ကိုသူတို့လည်းဈေးကွက်လေးမကိုက်တော့နည်းနည်းလေးဆွတ်တင်တာပေါ့အများကြီးတော့မတက်ပါဘူးတပိတ္တာကိုဒီနေ့ဆိုရင်တရားတက်သွားတာပေါ့ဟုတ်ခံပြီးရင်တော့အဲ့လိုပဲ20တရားနေပိုင်းနေဆိုရင်တော့အဲ့လားရက်လေးတွေတော့ပြန်ဆွဲတယ်အတကြံတွင်းရတော့မှဟိုဟာရောင်းရအေးတယ်တကြံမတိုင်မီကြောက်ဦးဘဲဦးအယောင်ပုံမှန်ရှိပြီးတကြံအတွင်းမှာတော့အဝယ်နေပြီးအယောင်အေးနိုင်တယ်လို့ဆိုပါရီနစ်ဆန်တရံနေမှာအလူမင်္ဂလာပွဲတွေကနေစလို့ကြက်ဥဘဲဥအယောင်ပြန်ပြီးပုံမှန်ဖြစ်လာနိုင်သလိုဈေးနှုန်းတွေလည်းပုံမှန်အတိုင်းရှိနေနိုင်တယ်လို့ပြောပါရယ်မက်လာဆန်ပိုင်းမှာကြက်ဥတပိတ်သားကိုကြက်9600ကြက်ဥတစ်လုံးချင်းလက်ကားဈေးကြက်200မှ230ကြက်ရှိပြီးဧပြီလ2ရက်မှာတော့ကြက်ဥတပိတ်သားကိုကြက်9800ရှိတယ်လို့သိရပါရယ်ရှင်